ော့ကျမ်းစာထဲမှာကျွန်တော်လုံးဝနားမလည်ခဲ့တဲ့ကျမ်းပိုက်တစ်ပိုက်ရှိတယ်။အဲ့မဲ့ကျွန်တော်အခုဆူတောင်းခြင်းနဲ့ပတ်သက်ပြီးတော့နားလည်သွားတဲ့ခါမှာအဲ့ကျမ်းပိုက်ကိုနားလည်ခဲ့တာပေါ့နော်။အဲ့မဲ့အချိန်တစ်ချိန်ထိကျွန်တော်နားမလည်ခဲ့တဲ့ဆူတောင်းချက်ကဘာလဲဆိုတော့ယေရုရှလင်မြို့ငြိမ်ဝှေ့မြစ်အကြောင်းဆူတောင်းခိုင်းတဲ့ကျမ်းစာဖြစ်တယ်။ဒီအလူတွေနားလည်လာတော့မသိဘူး။ကျွန်တော်တော့နားမလည်ခဲ့ဘူးတစ်ချိန်တုန်းက။ဆာလံ122အငယ်6နဲ့9ဖြစ်ပါတယ်။ယေရုရှလင်မြို့ညီဝတ်မြီအကြောင်းဆုတောင်းကြလောထိုမြို့ကိုမျက်နှိုးစုံမတ်တော်သူတို့သည်ချမ်းသာရကြပါစေတော်သင်ဤမြို့ရိုးအတွင်း၌ညီဝတ်ချင်းသင်ဤဘုံဗိမ္မာန်တို့၌ချမ်းသာခြင်းရှိပါစေတော်ဆိုတော့ဒီချမ်းသာလေးမှာယေရုရှလင်မြို့နဲ့ပတ်သက်ပြီးတော့ဆုတောင်းခိုင်းတယ်ကျွန်တော်တို့ယေရုရှလင်မြို့ကို3ချိန်ရောက်ပြီအခုပြီးခဲ့တဲ့ချိန်3ချိန်ရောက်ပြီဆိုယေရုရှလင်မြို့နဲ့ပတ်သက်တဲ့အကြောင်းအရာတွေကျွန်တော်တို့အများကြီးစောင့်တယ်လဲကျွန်တော်ဝင်လာခဲ့တယ်နော်ကျွန်တော်အရင်ကတည်းကယေရုရှလင်မြို့နဲ့ပတ်သက်တဲ့အရာတွေကိုကျွန်တော်ဖတ်ဖြစ်တယ်စသဖြင့်ပေါ့နော်တမိုင်းကြောင်းတွေကျွန်တော်ရန်စိတ်ဝင်စားတယ်ဂျူးလူမျိုးတွေသူတို့နိုင်ငံထူထောင်တဲ့1948မှာသူတို့နိုင်ငံပြန်ရတယ်လွတ်လပ်ရေးရတယ်ဆိုတော့ဒီကုလသမဂ္ဂနိုင်ငံနေနဲ့ချိန်ညာပေးတာပေါ့ဆိုတော့မြန်မာပြည်ကလည်းပထမဦးဆုံးအသိမှတ်ပြုတဲ့နိုင်ငံဖြစ်တယ်နော်အသိမှတ်ပထမဦးဆုံးတန်တမန်ဆက်ဆံရေးကိုပထမဦးဆုံးလုပ်တဲ့နိုင်ငံဖြစ်တယ်ဒါကြောင့်မလို့ဣသရေလလူမျိုးတွေကဘယ်တော့မှမြန်မာပြည်ကိုသူတို့မမေ့ဘူးအဲ့အတွက်သူတို့ဘာလုပ်လဲဆိုအမှတ်တရအနေနဲ့ဆိုပြီးတော့သူတို့အဲ့ဒီယေရုရှလင်ကနေပြီးတော့နော်နေရတဲ့နေရာကိုဖောက်တဲ့လမ်းကိုဘာမာရုတ်လို့နာမည်ပေးထားတယ်ရှိတယ်အခုဘာမာရုတ်ဆိုတော့သူတို့မြန်မာပြည်ကိုအရန်ချစ်တယ်ဘာကြောင့်လဲဆိုတော့ဂျူးဣသရေလဣသရေလနိုင်ငံထူထောင်တဲ့ချိန်မှာမြန်မာပြည်ကပထမဦးဆုံးအသိမှတ်ပြုခဲ့တဲ့နိုင်ငံတဲမှာပါတယ်တန်တမန်ပထမဦးဆုံးလွှတ်တဲ့နိုင်ငံလည်းဖြစ်တယ်ဆိုတော့ကျွန်တော်လည်းသူတို့ကြောင့်လေစိတ်ဝင်စားတော့နိုင်ငံထူထောင်တာတွေသူ6ရက်စစ်ပွဲတွေယုံကိပေါ်ဟိုဆက်ပြင်းပေါ်လေဣသရေလတိုင်းနိုင်ငံနဲ့ပတ်သက်လေ့လာအများကြီးလေ့လာတမိုင်းကြောင့်လေလေ့လာတဲ့အခါမှာအဲ့ဒီယေရုရှလင်မြို့ဟာနော်ယေရုရှလင်မြို့ဟာညီဝချင်းချမ်းသာရှိတယ်ဆိုတဲ့အရာကိုကျွန်တော်သိမတွေ့ခဲ့ရဘူးယေရုရှလင်မြို့အခြားမြို့တွေနဲ့မတူဘူးမွတ်စလင်တွေကလည်းစိတ်ဝင်စားတယ်ခရစ်ယာန်တွေကလည်းစိတ်ဝင်စားတယ်ဂျူးတွေကလည်းစိတ်ဝင်စားတယ်နော်အာရဗ်တွေကလည်းစိတ်ဝင်စားတယ်တခါတခါနေချဲ့တဲ့လူတွေအားလုံးကလည်းနောက်ဆုံး UK ကအစနောက်ဆုံးမှပြောရမယ်ဆို United Kingdom ကအစတခါလေအဲ့ဒီနော်ယေရုရှလင်မြို့ကိုသိမ်းပိုက်တယ်ဆိုတော့ကမ္ဘာပေါ်မှာရှိတဲ့စစ်ဗိုလ်ချုပ်တွေအားလုံးကယေရုရှလင်မြို့ကိုမရောက်ဘူးတဲ့လူကမရှိသလောက်ရှားတယ်ပေါ့ပြောရမယ်ဆိုရင်တိုက်ပွဲတွေစစ်ပွဲတွေဘာသာရေးနဲ့ပဲပြောပြောလူမှုရေးနဲ့ပဲပြောပြောလူမျိုးရေးနဲ့ပဲပြောပြောနိုင်ငံရေးနဲ့ပြောပြောအဲ့ဒီယေရုရှလင်မြို့ကအမြဲတမ်းစစ်ဖြစ်တယ်ကျွန်တော်လည်းရောက်သွားတော့အဲ့ဒီမြို့ကိုချက်မြို့ရိုးအခုမှနောက်မှတိတ်ပြီးတော့ဟိုထိုးကလေးကတိဆောက်ခဲ့တဲ့မြို့တွေမဟုတ်ပါဘူးเนาะမြို့ရိုးအစ်စ်တွေဖြစ်ပါတယ်ဒါပေမဲ့အဲ့မြို့ရိုးအစ်စ်တွေမှာပဲဘာတွေတွေ့နေရလဲဆိုရင်ကြည်စံရတွေတွေ့ရယေရုရှလင်မြို့သွားပြီးဆိုရင်အဲ့ဒါမြို့ရိုးကိုကြည်လိုက်အကြည်စံရတွေဓာတ်ပုံတွေရှိနေသွားကြည်လိုက် Google မှာလည်းရှိတယ်သွားကြည်လိုက်အကြည်စံရတွေတွေ့ရလိမ့်မယ်စစ်ဖြစ်ထားတာအမြဲလိုလိုတခါရတယ်အဲ့ဒီမှာလူတက်တဲ့အရာကိုကြားရတယ်အမြဲလိုလိုပဋိပက္ခဖြစ်တဲ့အရာကိုကြားရတယ်ကျွန်တော်မသွားခင်တခါလေတရက်အလိုလောက်မှာပဲတခါလေဂျူးဖျားเจ้าကနေပြီးတော့ဝစ်ပြုတ်ပြီးထွက်လာတယ်လူ900ယောက်လောက်ကတခါလေအသက်ခံလိုက်ရတယ်။ဟာယေရုရှလင်မြို့ဟာညင်ဝှချင်းရှိမိကြောင်ဆူတောင်းခိုင်းပေမဲ့ညင်ဝှလာဆိုရင်တခါမှညင်ဝှချင်းချမ်းသာမရှိဘူး။ဒါဆိုရင်သူဆူတောင်းချက်ကဘယ်လိုဆူတောင်းချက်မျိုးလဲ။ယေရုရှလင်မြို့ညင်ဝှမြို့ကြောင်ဆူတောင်းကြလို့တဲ့လော့လို့ပြောကလေးကတောင်းဖို့တောင်းရမှာ။တောင်းမှာဒါပဲပါဆုတောင်းရတဲ့ညီဝတ်မင်းကြောင့်ဆုတောင်းပါအဲကျွန်တော်တို့ဒါလေထားတာတော့ကျွန်တော်ကိုယ်ွယ်တဲ့ဖခင်ကဆုတောင်းရင်အဖြေပေးတယ်အဲ့တော့ကျွန်တော်ဆုတောင်းချက်အဖြေရမယ်အဲ့တော့ယေရုရှလင်မြို့တော့ကျွန်တော်ဆုတောင်းရင်ညီဝတ်ပါလို့ဆုတောင်းရင်အဲ့မျိုးညီဝတ်မယ်လို့ကျွန်တော်အဖြေဆောက်နေမယ်ဆိုရင်ကျွန်တော်ယုံကြည်တယ်ကျွန်တော်တို့သေတဲ့အထိအဲ့ဒီအဖြေကိုရမှာမဟုတ်ဘူးဘာကြောင့်လဲဆိုကျွန်တော်တို့ရဲ့ဘိုးဘေးတွေလည်းဆုတောင်းခဲ့ကြတယ်တို့သေသွားတဲ့အထိအဖြေမရခဲ့ဘူးအခုထိလည်းမညီဝတ်ဘူးအခုထိလဲပြဿနာတွေဖြစ်နေတုန်းဒါနဲ့ကျွန်တော်နောက်ညရင်ငြိမ်ဝင့်မလားဆိုတော့ကျန်းစာကဗျာဒိတ်ကျန်းတို့ဘာတို့ကအစအကုန်လုံးအနာဂတ်နဲ့ဆိုင်တဲ့ကျန်းစာတွေဖတ်ကြည့်လိုက်ရင်စစ်ပွဲကဘယ်မှာပဲဖြစ်လဲဆိုတော့အဲ့ဒီယေရုရှလင်မှာပဲအဲ့ဒီဣသရေလတိုင်းပြည်မှာပဲအဲ့တော့ကျွန်တော်နားမလဲဦးဒီကျန်းစာကိုဖတ်ရင်ဗျာဒိတ်ကအနာဂတ်ကိုမသိလို့လားသိတာပေါ့စစ်ဖြစ်နေတာတွေမမြင်လို့လားမြင်တာပေါ့ဒါပေမဲ့ဘာကိုဆူတောင်းခိုင်းနေလဲငြိမ်ဝှမြစ်အကြောင်းဆူတောင်းကြလို့ထိုမြို့ကိုမြတ်သောစုံမဲ့တော်သူတို့သည်ချမ်းသာရကြပါစေတော်အဖြေကအဲ့ဒီမှာပါတာဆူတောင်းချက်အဖြေရတာမရတာဒီကမဟုတ်ဘူး
ဘုရားသခင်ကအဲ့ဒီမြို့ပေါ်မှာညင်ဝတ်စေခြင်းနဲ့နှလုံးသားဆန္ဒရှိတဲ့အရာကိုကျွန်တော်တို့ယုံကြည်သူများကတန်ရှင်းသူများကထိုဘုရားသခင်နှလုံးသားကိုခံစားပြီးတော့အော်ငါတို့ခိုးခွဲတဲ့ဘုရားသည်ထိုယေရုရှလင်မြို့နဲ့ပတ်သက်ရင်မျက်နှိုးသောဘုရားပါလားထိုမြို့ရဲ့ကောင်းစားခြင်းညင်ဝတ်ခြင်းကိုမြင်ကျင်သောဘုရားပါလားဆိုတာကိုသိမှတ်ပြီးတော့ဆူတောင်းတဲ့ခါမှာဆူတောင်းချက်အဖြေကိုရှာနေတာမဟုတ်ဘူးဖခင်သခင်ရဲ့နှလုံးသားကိုရှာဖွေတာဖြစ်တယ်ဟာလေလုယာအဲ့ဒီဖခင်ရဲ့နှလုံးသားကိုရှာဖွေတဲ့ခါမှာထိုမြို့ကိုမျက်နှိုးစုံမဲ့တော့သူတို့သည်ချမ်းသာရကြပါစေတော့ဘသူကကောင်းကြီးခံစားသွားရတာလဲဆိုတော့ဆူတောင်းတော့သူကကောင်းကြီးခံစားရတာတုံချိုးဆူတောင်းချက်တွေကအဖြေရဖို့ဆူတောင်းခိုင်းနေတာမဟုတ်ဘူးဖခင်ရဲ့နှလုံးသားကိုနားလဲဖို့ဆူတောင်းခိုင်းနေတာကျွန်တော်မြန်မာပြည်ကိုဆူတောင်းတဲ့ခါမှာမြန်မာပြည်အတွက်အဖြေတစ်ခုရဖို့ဆူတောင်းနေတာမဟုတ်ဘူးမြန်မာပြည်ကိုဘုရားသခင်မြင်စေခြင်းနဲ့နှလုံးသားကိုခံစားပြီးဆူတောင်းကြတာဖြစ်တယ်အဖြေရမလားကျွန်တော်လည်းမသိဘူးဒါပေမဲ့ကျွန်တော်ဘုရားအသက်ရှင်တာလို့ကျွန်တော်သိတယ်ကျွန်တော်တောင်းတဲ့ဆုကိုအဖြေပေးနိုင်တဲ့အစွမ်းတတ္တိရှိရဆိုတော့ကျွန်တော်သိတယ်ဒါပေမဲ့ကျွန်တော်အသက်ရှင်စဉ်ကာလမှာကျွန်တော်ရဲ့ဆူတောင်းချက်အဖြေရမလားကျွန်တော်မသိဘူးဒါဆိုဆုမတောင်းရတော့ဘူးလားမဟုတ်ဘူးဆူတောင်းချက်အဖြေရဖို့ကျွန်တော်ဆုတောင်းနေတာမဟုတ်တော့ဘုရားသခင်ရဲ့နှလုံးသားဆန္ဒကိုသဘောပေါက်ပြီးတော့အော်ဘုရားသခင်ကမြန်မာပြည်ကိုကောင်းစားစေခြင်းနဲ့ဘုရားဖြစ်ပါလားဘုရားသခင်ကမြန်မာပြည်သူပြည်သားတွေကိုချစ်တဲ့ဘုရားဖြစ်ပါလားဘုရားသခင်ကကောင်းချီးပေးခြင်းနဲ့ဘုရားဖြစ်ပါလားဆိုတော့အဲ့ဘုရားရဲ့မြတ်တာဘုရားရဲ့ကျေးဇူးပြုခြင်းတွေကိုခံစားပြီးတော့မြန်မာပြည်ကိုကောင်းချီးပေးကြတာဖြစ်တယ်ဘယ်လိုချိုးတွေကပြောကြတယ်မင်းတို့ဆုတဲ့တောင်းတော့ဘာမှလည်းဖြေမရဘူးခါဒီမှာအဲ့လိုမျိုးစကားတန်နေကြားတဲ့ခါမှာကျွန်တော်စီမှာတန်တရားတွေဖြစ်သွားတတ်တယ်။ဆုမတောင်းခြင်းလောက်အာနေသွားတတ်တယ်။ချို့သောဆုတောင်းချက်တွေဟာသင်ရဲ့ personal prayer တွေဖြစ်နိုင်တယ်။နိုင်ငံအတွက်မဟုတ်ဘဲနဲ့ကိုမိသားစုအတွက်ကိုယ့်အတွက်အသက်တာတွေမှာရှိနိုင်တယ်။အဲမဲ့ဆုတောင်းလာတဲ့ကြာပြီအဖြေကူးထီမရအောင်ဒီနေ့လိုအပ်ချက်တစ်ခုကဘာလဲဆိုတော့ကျွန်တော်တို့ရဲ့လိုအပ်ချက်တွေကိုဆုတောင်းပြီးတော့အဲ့ဒီဟာကိုအဖြေရတာတဲ့ဘုရားသခင်ဒီသူ့ရဲ့နှလုံးသားကိုကျွန်တော်တို့ရဲ့နှလုံးသားနဲ့ထပ်တူဖြစ်ပြီးတော့ကျွန်တော်တို့ကဘုရားရှင်နှလုံးသားအတိုင်းဆုတောင်းလိုက်တဲ့အခါမှာအဲ့ဒီဆုတောင်းချက်တော့အပြေမရပေမဲ့ကျွန်တော်တို့ရဲ့အသက်တာထဲမှာတစ်ခါမှဆုမတောင်းဘူးတဲ့အရာတွေကိုတော့ဘုရားရှင်ပြန်လည်ပြီးတော့ဖြေပေးတယ်ဟာလေလုယာအဲ့ဒါလို့ဝတ်ချက်ဖြစ်တယ်အဲ့ဒါလို့ဝတ်ချက်ပဲဒါကြောင့်မို့ဒီချမ်းစာကဘာကြီးလဲဆိုတော့ထိုမြို့ကိုမျက်နှိုးစုံမဲ့တော့သူတို့သည်ချမ်းသာရကြပါစေတော့ဘုရားသခင်ကချစ်တယ်လို့ပြောတဲ့အရာကိုချစ်တတ်ဖို့ဘုရားသခင်ကငါမျက်နှိုးတယ်လို့ပြောတဲ့အရာကိုမျက်နှိုးတတ်ဖို့အဲ့ဒါဘုရားလိုချင်တာပဲဘုရားကငါဒါကိုမုန်းတယ်ဆိုကျွန်တော်တို့မုန်းတတ်ဖို့ဘုရားကဒါကိုမထိနဲ့ဆိုရင်မထိဘူးအဲ့ဒါဘုရားလိုချင်တာထိပြီးဘာဖြစ်မလဲအဲ့ဒါလှုပ်လိုက်ဘာဖြစ်မလဲအဲ့ဒါလည်းမဟုတ်ဘူးအဓိကကဘုရားရှင်ကငါပြောတဲ့အရာငါရဲ့နှလုံးသားခံစားချက်နဲ့ထပ်တူဖြစ်ဖို့ဒါကိုဘုရားလိုချင်တာဖြစ်တယ်ဟာလေလုယား